အားလုံးမင်္ဂလာပါခင်ဗျကျွန်တော်တို့အခြေခံဓာတ်ပုံပညာမှာကင်မရာတစ်လုံးကိုကင်တွယ်အသုံးပြုနေကိုယ်မှာရှိတဲ့ကင်မရာနဲ့အကောင်းဆုံးပုံတစ်ပုံရဖို့အတွက်ကင်မရာလေးကတည်ထားရမယ့် exposure ကင်မရာရဲ့အဓိက setting တွေကိုတော့ကျွန်တော်တို့သင်ကြားလို့ပြီးပါပြီကျွန်တော်တို့ထပ်ပြီးတော့သင်ဖို့ကြံနေတဲ့နောက်ဆုံးကင်မရာရဲ့အဓိကကျတဲ့အကြောင်းအရာတစ်ခုကကင်မရာပေါ်မှာတက်ဆင်ပြီးပါလာတဲ့ built-in flash ပါကင်မရာပေါ်မှာတက်ပြီးပါလာတဲ့ flash ကတော့ကျွန်တော်တို့ကအပြင်မှာသုံးနေတဲ့စီးပွားရေးရိုက်နေတဲ့လုပ်ငန်းသုံး flash ကြီးတွေနဲ့တော့ကွာခြားမှုရှိပါတယ်ကျွန်တော်တို့ flash photography လို့ခေါ်တဲ့ flash အသုံးပြုရိုက်ကူးတဲ့ဓာတ်ပုံပညာဒီကိုလေ့လာရင်တော့ကျွန်တော်တို့မှာမတူညီတဲ့ flash တွေအကြောင်းကိုလေ့လာရပါမယ်ကင်မရာပေါ်မှာတက်ဆင်ပြီးတော့အသုံးပြုရတဲ့ flash cam ပြီးလို့ရှိရင်တော့ studio မှာသုံးတဲ့ကျွန်တော်တို့ flash stroke ကျွန်တော်တို့ flash ကိုအလွယ်တကူတည်ယူသွားပြီးတော့အဆင်ပြေတဲ့နေရာတိုင်းမှာကျွန်တော်တို့မီးအားပြင်းပြင်းနဲ့ရိုက်လို့ရမယ်ကျွန်တော်တို့ portable flash ဒီလို flash ပေါင်းများစွာနဲ့အသုံးပြုရတဲ့ accessory တွေအသုံးပြုရိုက်ကူးနည်းတွေကိုတော့ကျွန်တော်က flash photography ဘာသာရပ်တွေကိုလေ့လာရင်တွန်းမြင်ပါပဲအခုကျွန်တော်တို့သင်မဲ့သင်ခန်းစာတွေမှာပါတဲ့ flash ကတော့ကျွန်တော်ကအဓိကမီးအဖြစ်နဲ့တော့ကျွန်တော်အားထားပြီးသုံးလို့မရပါဘူးသူကတော့အဖြစ်မီးအနေနဲ့ပဲသုံးလို့ရတဲ့အဖြစ်မီးလောက်ကိုပဲအသုံးပြုဖို့အတွက်ကင်မရာမှာတက်ဆင်ထားတဲ့ flash ပါကျွန်တော် flash တစ်ခုရဲ့မီးအားကိုတိုင်းတာတဲ့နေရာမှာကျွန်တော် flash gun ဆိုရင် GM နဲ့တိုင်းပါတယ်အဲ့တော့ GM ဒီမှာအနည်းကနေအမြင့်အထိ GM အမျိုးမျိုးရှိတဲ့အထက်ကမှာကျွန်တော်တို့အခုဒီကင်မရာပေါ်မှာတက်ဆင်ပြီးအသုံးပြုတဲ့ flash ကတော့ GM 10 စနစ်ဝန်ကျင်လောက်တွေပဲရှိတာဖြစ်တဲ့အတွက်ကျွန်တော်ကအဖြစ်မီလောက်ကိုပဲအသုံးပြုလို့ရပါတယ်ကျွန်တော်တို့အဖြစ်မီကဘယ်ချိန်မှလိုလဲဆိုလို့ရှိရင်နောက်က background highlight ရှိနေပြီးတော့ကျွန်တော်တို့ main subject က shadow ဖြစ်နေတဲ့အချိန်မျိုးတွေမှာနောက်ကအလင်းနဲ့ကျွန်တော်ရဲ့ subject အလင်းညီသွားအောင်ဖြစ်ပြီးတဲ့နေရာအတွက်ဆိုရင်တော့အခုဒီကင်မရာမှာပါတဲ့ flash လောက်ကအသုံးပြုလို့ရပါတယ်ကျွန်တော်တို့ကင်မရာထဲမှာပါတဲ့ flash ကိုကျွန်တော်တို့စနစ်အမျိုးမျိုးပြောင်းလဲပြီးအသုံးပြုလို့ရပါတယ်Nikon ကင်မရာမှာဆိုရင်တော့ကျွန်တော်တို့က flash ခလုတ်ကလေးကိုနှိပ်ပြီးတော့ကျွန်တော်ရဲ့အဓိကပင်မဘိန်းလို့ခေါ်တဲ့ main die လက်မနေရာမှာရှိတဲ့ဒီ main die ကိုလှည့်ပေးလိုက်လို့ရှိရင်ကျွန်တော်တို့ flash ရဲ့မဟုတ်ပြောင်းလို့ရတဲ့အစင်စင်ပြောင်းလဲတာကိုတွေ့ရပါမယ် flash ရဲ့ compensation flash သုံးနေတဲ့အချိန်မှာ flash ရဲ့မီးအားကိုတိုးချင်းလျှော့ချင်းပြုလုပ်ချင်ရင်တော့ကျွန်တော်က flash compensation လို့ခေါ်တဲ့ဒီ Nikon မှာဆိုရင် die နှစ်ခုရှိတဲ့တဲကလက်ညှိုးနေရာမှာရှိတဲ့ second die ကိုလှည့်ခြင်းအပြင် flash ရဲ့အတိုးအလျှော့ကိုလည်းပြုလုပ်ပြီးလို့ရပါတယ်အခုဒီမှာမြင်နေရတဲ့ Nikon ရဲ့ setting မှာဆိုရင်ကျွန်တော်တို့ကဘယ်ဘက်မှာတွေ့နေရတဲ့အခုဒီ area ကကျွန်တော်တို့က flash ရဲ့ mode ကိုပြနေတာဖြစ်ပြီးတော့အခုဒီဘက်မှာမြင်နေရတဲ့ area ကတော့ကျွန်တော်တို့ flash ရဲ့ composition ကိုပြတာပါ exposure composition ဓာတ်ပုံရိုက်တဲ့အချိန်မှာကျွန်တော်တို့အသုံးပြုတဲ့ exposure ကိုတိုးချင်းလျှော့ချင်းပြုလုပ်ရိုက်ကူးတဲ့ခလုတ်ကိုကျွန်တော်တို့သင်ခဲ့ပြီးပါပြီအဲ့ဒီခလုတ်လိုမျိုးပဲအပေါင်းတစ်ချမ်းအနှုတ်ချမ်းသင်္ကေတလေးနဲ့အရှိမ flash သင်္ကေတလေးတွဲပေးထားတဲ့ခလုတ်ကတော့အဲ့ဒီသင်္ကေတကတော့ကျွန်တော်က flash ကို composition လုပ်တာပါအဲ့တော့ exposure ကို composition လုပ်လို့ရှိရင်အခုဒီလိုရိုးရိုးအပေါင်းတစ်ချမ်းအနှုတ်ချမ်းသင်္ကေတနဲ့တွေ့ရပါမယ် flash ရဲ့ composition ဆိုရင်တော့ flash လေးနဲ့ flash သင်္ကေတလေးနဲ့တွဲပြီးတော့တွေ့ရပါလိမ့်မယ်Nikon မှာကျွန်တော်တို့က flash mode ကိုရွှေ့ပြောင်းပြီးတော့ရိုက်မယ်ဆိုရင်ကျွန်တော်တို့ mode တွေအမျိုးမျိုးပြောင်းလဲပြီးတော့ရိုက်လို့ရပါတယ်အဲ့ဒီထဲမှာမှအများဆုံးပါလာတတ်တာကတော့ auto ကျွန်တော်တို့က flash auto နဲ့ရိုက်ပါမယ် flash auto အကြောင်းကိုတော့ခဏနေကျွန်တော်ဆက်ပြီးပြောသွားပါမယ် flash မှာ flash auto ကတော့ခုခေတ်မှာ TDL တို့ ETDL တို့စနစ်တွေနဲ့ရိုက်ပါတယ်နောက်တစ်ခုကတော့ flash နဲ့ရိုက်တဲ့အချိန်မှာအရိုက်ခံရတဲ့ subject ကအထူးသဖြင့်လူလိုတေးဆန်တို့ကပေါ့နော်ကျွန်တော်တို့ဒီကင်မရာရဲ့ flash ကိုကြည့်နေမိတဲ့အချိန်နဲ့တိုက်တိုက်ဆိုင်ဆိုင်သူတို့မျက်လုံးလေးကိုမီးဝင်သွားခဲ့လို့ရှိရင်မျက်လုံးရဲ့မျက်စံအနက်ဟာအနီရောင်ပြောင်းသွားပါတယ်အဲ့ဒါကို red eye ဖြစ်တယ်လို့ခေါ်ပါတယ်အဲ့ဒီ red eye ဖြစ်သွားတဲ့မျက်လုံးညီကိုပြန်ပြီးတော့နက်လာခြင်းရင်
ရိုက်ကလေးကကျွန်တော်တို့က flat မှာကျွန်တော်တို့ဒီ red eye reduce မှုအရှိုးကင်မရာတွေမှာတော့ red eye correction မှုလို့လည်းသုံးပါတယ်အဲ့ဒီခလုတ်ကလေးကိုထားရိုက်လိုက်ရင်တော့မျက်လုံးမနီသွားတော့ပါဘူးဒီခလုတ်ကိုမထားဘဲနဲ့ရိုက်ရင်တော့ကျွန်တော်တို့ပုံပြင်တဲ့ software တစ်ခုနဲ့ပုံပြင်တဲ့ချိန်ကြတော့မှ red eye correction ပြန်လုပ်လို့ရပါတယ်ဒါပေမဲ့ရိုက်ကလေးကအခါလေးနဲ့မျက်လုံးကိုနီမသွားခြင်းဘူးဆိုရင်ဒီမျက်လုံးတင်နေတာလေးပါတဲ့ flash ကိုအသုံးပြုရပါမယ်အဲ့ဒီမှာတခါသူကနှစ်မျိုးထပ်ခွဲထားတာမျိုးရှိပါတယ်ရိုးရိုးနဲ့နောက်တစ်ခုကတော့ slow ရိုက်တဲ့အချိန်မှာ slow ရိုက်တယ်ဆိုတာကတော့တစ်စက်ကျွန်တော်တို့ဒီ10စက္ကန့်နဲ့ပိုကြတဲ့အချိန်10စက္ကန့်5စက္ကန့်10စက္ကန့်လိုမျိုးပေါ့နော်အချိန်ကြာရိုက်ရတဲ့အချိန်မှာ long exposure နဲ့ရိုက်တဲ့အချိန်မှာ flat ထည့်ရိုက်မယ်ဆိုရင်သုံးတဲ့ mode ကိုတော့ flat slow synchronize mode လို့လည်းသုံးပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကအဲ့ဒီ flat တင်ဂီတာလေးနဲ့ slow synchronize တစ်ခုပဲတွဲပါပြီးတော့မျက်လုံးမပါတော့ဘူးဆိုရင်တော့ red eye မဟုတ်တော့တဲ့ရိုးရိုး slow synchronize ဖြစ်ပါတယ်နောက် flat ကို off လုပ်ထားတဲ့တင်ဂီတာလေးကတော့ flat မီအားကိုလုံးဝထုတ်မပေးတော့ဘူး flat ကိုပိတ်ထားမယ်လို့ဆိုလိုတဲ့ခလုတ်ပါကျွန်တော်တို့ Nikon ကင်မရာတွေမှာဆိုရင်တော့တင်ဂီတာအမျိုးမျိုးပြောင်းပြီးပြတာမျိုးရှိပါလိမ့်မယ် flash အခုလိုမျိုးပေါ့နော်ကျွန်တော်တို့ဒီ flash လေးဘေးလေးမှာအဲ့ဒီမျက်လုံးတင်ဂီတာလေးနဲ့တွဲထားတာကဆိုတော့ flash ကို red eye correction လုပ်မဲ့မဟုတ်အဲ့ဒီဘေးမှာ slow synchronize လေးပါလို့ရှိရင် slow synchronize ပါတွဲရိုက်မဲ့ခလုတ်ပေါ့နော်ပြီးလို့ရှိရင်တော့ရိုးရိုး slow synchronize ရိုက်မဲ့ခလုတ်နဲ့အဲ့နောက်မှာတော့ real flash လို့ခေါ်တဲ့တင်ဂီတာတစ်ခုပါလာခဲ့ရင်တော့သူက flash shutter တကားပွင့်တဲ့အချိန်နဲ့ပိတ်တဲ့အချိန်မှာ shutter တကားပွင့်တဲ့အချိန်မှာ flash မထွက်ဘဲနဲ့ shutter တကားပြန်ပိတ်တဲ့အချိန်ကြာမှာ flash ထွက်ပြီးတဲ့ခလုတ်ပါ Canon မှာဆိုရင်သူ့ကို second cutting flash လို့သုံးပါတယ် shutter တကားပထမဆုံးပွင့်ဝင်ခြင်းမိထွက်သွားလို့ရှိရင် first cutting လို့သုံးပြီးတော့ shutter တကားပြန်ပိတ်မှမိထွက်လို့ရှိရင် second cutting လို့သုံးပါတယ်အဲ့ဒါကို Nikon က real flash လို့သုံးပါတယ်အဲ့ဒီလိုမျိုးရွှေ့ပြောင်းပြီးရိုက်လို့ရပါတယ်ဒီတော့ပထမ shutter မှာမီးပွင့်ခြင်းနဲ့ဒုတိယ shutter မှာမီးပွင့်ခြင်းပါကွာလဲဆိုရင်မီးပွင့်လိုက်တဲ့အချိန်မှာ flash အလင်းကြောင့်မို့လို့ကျွန်တော်တို့ရဲ့ subject ကရက်သွားပါတယ်လှုပ်နေတဲ့အရာတွေဆိုရက်သွားမယ်ဒါပေမဲ့ shutter တကားကဆက်ပြီးပွင့်ပြီးရိုက်နေတာဖြစ်တဲ့အတွက်ပြတ်သားပြီးတဲ့နောက်မှာအရွေးရပါမယ်ဒါမှမဟုတ်ဘူးရွေးပြီးမှရက်သွားခြင်းရင်တော့ second cutting ကိုသုံးရပါတယ်ဒါကြောင့်မို့လို့ကျွန်တော်က first cutting နဲ့ second cutting ကကျွန်တော်တို့ရလက်တစ်ခုခုရဖို့လိုတဲ့အချိန်မှာ first cutting နဲ့ရရမလား second cutting နဲ့ရရမလားဆိုတဲ့ရိုက်ချက်မျိုးကိုပြောင်းလဲအသုံးပြုဖို့ဖြစ်ပါတယ်ကျွန်တော်တို့ night scene တွေရိုက်တဲ့အချိန်မှာ long exposure နဲ့ရိုက်တယ် long exposure နဲ့ရိုက်တဲ့အချိန်မှာကျွန်တော်တို့နောက်ကနေပြီးတော့တွာလာနေတဲ့ကားတွေရွေ့နေတဲ့ယင်တွေပေါ့နော်အဲ့ဒီသူတို့ရဲ့အရွေ့ကိုလည်းဖမ်းမယ်အနောက်မှာရှိတဲ့ရှုခင်းမှာရှိတဲ့မီးအလင်းရောင်အနေအများကိုလည်းကျွန်တော်တို့ကဖမ်းယူပြီးတော့မှကျွန်တော်တို့ main subject အတွက်လိုအပ်တဲ့အလင်းကို shutter တကားပိတ်ချိန်မှာထုတ်ခြင်းရင်လည်းပဲ real flash ကိုသုံးပါတယ်Canon မှာဆိုလို့ရှိရင် second cutting flash ကိုသုံးပါတယ်ကျွန်တော်တို့ Canon မှာဆိုရင်တော့ flash bin and flash ရဲ့ setting ကိုဝင်နေတယ်ဆိုရင်ကျွန်တော်တို့ flash control တွေကိုတွားပြီးတဲ့နောက်မှာ bin and flash function ဆိုတဲ့ setting တွေကိုဝင်လိုက်လို့ရှိရင်တော့ကျွန်တော်တို့ရဲ့ camera ထဲမှာဒီပါလာတဲ့ setting တွေကိုတောင်းလဲပြီးအသုံးပြုလို့ရပါတယ်အဲဒီတော့ကျွန်တော်တို့ setting မှာတော့အမျိုးမျိုးရှိပါတယ်ကင်မရာတစ်လုံးနဲ့တစ်လုံးမတူတဲ့အတွက်ကိုယ်ကင်မရာမှာပါတဲ့ function တွေ setting တွေအလုပ်လုပ်ပုံတွေကိုတော့ကျွန်တော်တို့ကင်မရာရဲ့ menu ကိုဖတ်ပြီးတော့၎င်းဒါမှမဟုတ်လို့ရှိရင်အဲဒီကျွန်တော်တို့ user manual စာအုပ်ကိုဖတ်ပြီးတော့၎င်းဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဒီ YouTube မှာပေါ့နော်ကျွန်တော် Google ထဲမှာ search ကြည့်ပြီးတော့၎င်းလေ့လာထားလို့ရပါတယ်အဲ့ဒါတော့တစ်လုံးနဲ့တစ်လုံးမတူတဲ့အတွက်ကျွန်တော်ဒီမှာတော့တစ်လုံးချင်းကိုအသေးသေးပြောဖို့အခက်အခဲရှိတယ်အဲ့တော့ကိုယ့်ကင်မရာမှာကိုကြည့်ပါအဆင်မပြေတာရှိလို့ရှိရင်နားမလည်တာရှိတဲ့တင်ဂီတာလေးတွေရှိရင်ကျွန်တော်ကိုမေးပါအဲ့ဒီမှာကျွန်တော်တို့အခုဒီကင်မရာတွေပေါ်မှာတက်ဆင်ထားတဲ့ flash ကကြတော့ကျွန်တော်တို့စောစောကပြောခဲ့သလိုပဲပေါ့နော် auto ရိုက်လို့ရပါတယ်လို့ပြောခဲ့တဲ့ TTL သုံးဖို့ EDDL စနစ်ကိုအသုံးပြုပြီးရိုက်တဲ့စနစ်နဲ့ manual flash ကျွန်တော်တို့ manual ရိုက်ဖို့လည်းသုံးလို့ရပါတယ်ဒီတော့TTL နဲ့ EDDL က TTL ဆိုတာကတော့ through the lens system ပါကျွန်တော်တို့ကင်မရာကအောက်ကနေပြီးတော့ကျွန်တော်တို့ရိုက်နေတဲ့မှန်ဘလူးကျွန်တော်တို့ရိုက်နေတဲ့မှန်မြင်ကွင်းအချင်းကျဲကျွန်တော်တို့ focus ဖြတ်ထားတဲ့အကွာအဝေးကျွန်တော်တို့ကင်မရာမှာသုံးနေတဲ့ function setting နောက်ပြီးတော့ကျွန်တော်တို့ရိုက်ကွင်းထဲမှာရှိတဲ့အလင်းရောင်အဲ့ဒါတွေအားလုံးကိုတွက်ချက်ပြီးတော့လိုအပ်တဲ့မီကိုခွက်ပေးတဲ့စနစ်ကိုတော့ကျွန်တော်တို့က TTL စနစ်လို့ခေါ်ပါတယ်ကိုယ်တိုင်အားလုံးကိုတွက်ချက်ပြီးရိုက်ကူးရင်တော့ manual စနစ်လို့ခေါ်ပါတယ်Canon ဒီမှာဆိုရင်တော့ EDDL စနစ်နဲ့ရိုက်တယ်ဆိုပြီးတော့ပြတာမျိုးရှိပါတယ် EDDL ဆိုတာကကြတော့ရိုးရိုး TTL တဲ့သူကတာသွားတဲ့အချက်က evaluated TTL ပါ
evaluated PDA ဆိုတာကကြတော့မြင်ကွင်းတစ်ခုလုံးမှာရှိတဲ့အနီးအဝေးအလယ်အလတ်အားလုံးကိုချိန်ညှိပြီးတော့အလင်းအနည်းအများပေါ်မှာတွက်ချက်ပြီးပြီးထွက်ပြီးတဲ့စနစ်ဖြစ်တဲ့အတွက် TTL ထက်စာရင်တော့ DTD ရဲ့စနစ်ပါလာကပိုကောင်းပါတယ်ဒီတော့ကျွန်တော်တို့ကင်မရာက TTL လည်းရိုက်လို့ရပါတယ်ကျွန်တော်တို့ဒီ Vin Flash ကပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ manual သုံးမယ်ဆိုရင်လည်းရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကင်မရာမှာ Nikon မှာဆိုရင်တော့ကျွန်တော်တို့ကrapid flash လို့သုံးပြီးတော့ Canon မှာဆိုရင်တော့ multi flash ဆိုတဲ့စနစ်လည်းပါပါတယ်ကျွန်တော်အဲ့ဒီအကြောင်းလေးကိုလည်းဆက်ပြောပါမယ် manual flash နဲ့သုံးမယ်ဆိုရင်တော့ကျွန်တော်တို့ flash မီအောက်ကိုကိုယ်တိုင်ချိန်ရပါမယ် TTL လိုမျိုး auto ချိန်ပေးမှာမဟုတ်တော့တဲ့အတွက်ကျွန်တော်တို့ကိုယ်တိုင် manual ချိန်ရပါမယ် flash time မှာတော့ manual ချိန်ပြီးဆိုလို့ရှိရင်ကျွန်တော်တို့မီအောက်ကို flash stop ပြောင်းတဲ့စနစ်ရှိပါတယ်အဲ့ဒါကတော့ကို flash မှာပါတဲ့မီအောက်ကိုအပြည့်အဝအကုန်လုံးအသုံးပြုရင်1 by 1မှာသူ့ထက်တဝက်သုံးလို့ရှိရင် half သူ့ထက်နောက်ထပ်တဝက်ဆက် short သွားလို့ရှိရင်အဲ့တော့ဆိုလိုတာကတော့ကျွန်တော်တို့က flash stop ပြောင်းလဲခြင်းလို့ခေါ်ပါတယ်အဲ့တော့1 by 2 1 by 4 1 by 8 1 by 16 1 by 32 1 by 64 1 by 128ဆိုပြီးတော့ကျွန်တော်က flat stop ရင်ရွှေ့သွားတာပေါ့နော် flat မီတာကိုတဝက်ထပ် short သွားတဲ့စနစ်ပြောင်းလဲလို့ရပါတယ်manual နဲ့ရိုက်တဲ့ချိန်မှာကိုမီအားကိုအပြည့်အဝလည်းထုတ်သုံးလို့ရပါတယ်အနှိမ့်ဆုံးမီအားအခု kick ပေါ်ကင်မရာတွေမှာတော့1 by 128အထိပါတဲ့အနေအထားမျိုးကိုသုံးပါတယ်အဲ့ဒီဂျားထဲမှာတော့မိမိလိုသလိုမျိုး short တင်ပြုလုပ်ပြီးတော့ရိုက်လို့ရပါတယ်ဒါကတော့ manual ရိုက်ကူးနည်းကိုကကျွမ်းကျင်မီအားကိုအသုံးပြုတတ်လာပြီဆိုတဲ့အချိန်မှာတော့ကျွန်တော်ကကိုယ်တိုင် short တင်လုပ်ပြီးရိုက်ဖို့လိုတဲ့အချိန်မှာလည်းသုံးပါမယ်နောက်တစ်ခုကတော့ကျွန်တော်တို့ကင်မရာမှာစောစောကပြောခဲ့တဲ့ rapid Nikon တွေကတော့ RPT rapid flash လို့သုံးပြီးတော့ Canon တွေကတော့ multi flash လို့သုံးတဲ့အကြောင်းအရာပါသူကတော့ဓာတ်ပုံရိုက်တဲ့အချိန်မှာ shutter တကားပွင့်ပြီးရိုက်နေတဲ့အချိန်မှာပဲမီးက flash ကတစ်ချက်လည်းထွက်တာမဟုတ်တော့ဘဲနဲ့ flash ကိုကျွန်တော်ကကိုလိုအပ်တဲ့အရေးအတွက်လောက်ထုတ်ပြီးတော့သုံးတဲ့စနစ်ဒီတော့ဓာတ်ပုံထဲမှာမီး2ချက်ပါရင်ပါမယ်5ချက်ပါရင်ပါမယ်10ချက်ပါရင်ပါမယ်ဒီလိုကျွန်တော်တို့ဓာတ်ပုံထဲမှာကိုက flash ကိုအလီလီပွင့်လိုက်တာဖြစ်တဲ့အတွက်ရွေ့သွားတဲ့အရာဝတ္ထုရဲ့ပုံရိပ်ကဓာတ်ပုံထဲမှာပဲမီးတစ်ချက်ပေါက်တိုင်းမှာသူ့ရဲ့အရွေ့ပုံရိပ်တစ်ခုထပ်ရတဲ့လက်ချက်မျိုးပေါ့နော် scope photography လို့လည်းသုံးပါတယ်အဲ့လိုမျိုးရိုက်ချက်ကိုသုံးတဲ့အချိန်မှာကျွန်တော်တို့ကဒီစောစောကပြောခဲ့တဲ့ rapid တော့မဟုတ် Canon မှာဆိုလို့ရှိရင်တော့ multi စနစ်ကိုသုံးပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ Nikon ကင်မရာမှာဆိုရင်တော့အောက်မှာ commander mode ဆိုတာပါပါတယ်ဒီ commander mode ကတော့ကျွန်တော်တို့ဒီ external flash တစ်ခုနဲ့တွဲသုံးတဲ့အချိန်မှာ Nikon ကလက်ခံထားတဲ့အဝေးထိန်းစနစ်ပေါ့နော်ကျွန်တော်တို့ wireless system အဲ့တော့ wireless system ပါတဲ့ flash ကိုတော့ကျွန်တော် Nikon မှာတော့ကျွန်တော်တို့က CLS system လို့ခေါ်ပါတယ် C Creative L lighting system creative lighting system လို့သုံးပါတယ်ကျွန်တော်ကအဲ့ဒီ CLS နဲ့ပါတဲ့ Nikon original မီးခွက်ပုံမဟုတ် Nikon original မီးခွက်ရဲ့စနစ်မျိုးကိုရတဲ့ပတ်ပါတီ flash တွေနဲ့တွဲသုံးတဲ့အချိန်မှာဆိုရင်တော့ကျွန်တော်ကကင်မရာကနေပြီးတော့အဝေးကနေပြီးတော့ flash ကိုလှမ်းထိန်းဖို့လိုတဲ့အတွက်ဒီ commander mode ကိုသုံးပါတယ်ဒါကတော့ external flash သင်ခန်းစာတွေမှာပဲပါမှာဖြစ်တဲ့အတွက်ကျွန်တော်တို့အခုဒီ Vin Flash မှာတော့ကျွန်တော်တို့ကဒီဟာကိုတော့အသေးစိတ်ရှင်းမပြတော့ပါဘူးပြီးတော့ဒါကိုမှတ်ရမှာကတော့ကျွန်တော်တို့ wireless စနစ်သုံးတဲ့အချိန်မှာသုံးတဲ့ mode ပါဒါကတော့ကျွန်တော်တို့လိုအပ်တယ်လို့wireless စနစ်မှာ commander mode မှာကျတော့ကျွန်တော်တို့ flash တွေကိုတစ်လုံးသုံးလုံး crew တွေခွဲပြီးတော့ရိုက်မယ်ဆိုတဲ့အချိန်မှာကျွန်တော်တို့ရွှေ့ပြောင်းသုံးဖို့အတွက်ကျွန်တော်တို့အထက်ထဲမှာအသေးစိတ် setting တွေပါပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ flash ကစောစောလို့ TTL နဲ့ရိုက်နေတဲ့အချိန်မှာ TTL ဆိုတာကတကယ်ရိုက်ခွင်းထဲမှာဒီအနီးအဝေးမြင်ကွင်းအကျဉ်းကျကျွန်တော်တို့သုံးထားတဲ့မှန်မှုရဲ့စုံတာအရာရာအားလုံးကိုထည့်သွင်းစဉ်းစားပြီးတော့သူကမီးကိုအသင့်တော်ဆုံးအမှန်ကန်ဆုံးမီးအားထွက်ပေးတာအဲ့ဒီလိုထွက်ပေးတာကိုတောင်မှကိုကအ short တင်လုပ်ချင်သေးတယ်ဆိုရင်ကျွန်တော်တို့သင်ခဲ့ပြီးပါပြီ exposure မှာတော့လည်း composition လုပ်လို့ရတယ်လို့ flat exposure ကိုလည်းပဲကျွန်တော်တို့က composition လုပ်လို့ရပါတယ်အဲ့ဒါမျိုးဆိုရင်တော့ကျွန်တော်တို့က flat composition ကိုလည်းအ short တင်ဝင်လုပ်လို့ရတဲ့နေရာမှာတွားပြီးတော့ကျွန်တော်ကဒီမီးအားကိုအမှန်တိုင်းမထွက်ဘဲနဲ့တိုးထွက်ပါ short ထွက်ပါဆိုပြီးတော့ကျွန်တော်တို့ control ပေးလို့ရပါတယ်ကျွန်တော်တို့ flash ဒီဟာအပေါ်မှာ flash ကိုကျွန်တော်ကaccessory တက်ပြီးတော့သုံးလို့ရဖို့
အတွက်လည်း flash accessory လေးတွေပေါ့နော်ကျွန်တော်တို့ဒီကင်မရာရဲ့ pop up flash အတွက် accessory လေးတွေရှိပါတယ်ဥပမာအပြင်ဒီ flash ကိုမိအားကိုရှေ့ကိုစူးစူးသွားဖို့ဒါမှမဟုတ်လို့ရှိရင်ပြန်ပြီးတော့သွားဖို့ပြေပြော့သွားဖို့အယောင်ပြောင်းဖို့ဒီလိုမျိုးကျွန်တော်တို့တက်ဆင်ရတဲ့ accessory လေးတွေလည်းပဲလိုအပ်လာရင်ကျွန်တော်တို့အမျိုးမျိုးဝယ်သုံးလို့ရပါတယ်ပြီးတော့အဖြူရောင်အဖြူလေးပါလာဆိုရင်ဒါဆိုရင်ကျွန်တော် flash ကို diffuse လုပ်ပေးတယ်ပေါ့နော် flash diffuser ပါအောက်ကအဝါရောင်နော်ဒီဆိုတော့အစိမ်းရောင်လေးတွေကအပြာရောင်လေးတွေကကြတော့ကျွန်တော်တို့ကဒီ flash ရဲ့အယောင်ကိုကျွန်တော်မိအားကိုအယောင်ပြောင်းပေးဖို့လိုတဲ့အတွက်ဒါ flat gel လို့လည်းခေါ်ပါတယ် flat အယောင်ပြောင်းပေးတဲ့အပြားလေးတွေပါဒီလိုမျိုးပေါ့နော် accessory မျိုးတွေလည်းတက်ဆင်ပြီးတော့အသုံးပြုလို့ရပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ကင်မရာထဲမှာ built-in ပါတဲ့ flash ကကြတော့ကျွန်တော်တို့ကလိုရင်ကျွန်တော်တို့က built-in flash ပေါ့နော်ဒီဒါမှမဟုတ်တခါတလေမှာတော့လေလုံးဝဘာအလင်းအောင်မှမရှိတဲ့အချိန်မှာတော့လေကျွန်တော်တို့ကဒီ flat သေးသေးလေးကိုပဲ main light ထားပြီးတော့ရိုက်ရတဲ့အခါလေးရှိနိုင်ပါတယ်အဲ့ဒီအချိန်မှာတော့ကျွန်တော်တို့က manual နဲ့ရိုက်မလားစောစောပြောသလို DDL EDDL နဲ့ရိုက်မလားအဲ့တော့ကျွန်တော်တို့ကင်မရာကDDL စနစ်ကိုထောက်ပံ့ရင် DDL ပေါ့နော် EDDL စနစ်ကိုထောက်ပံ့ရင် EDDL auto ထားပြီးတော့လည်းရိုက်လို့ရတယ်လို့ကျွန်တော်ကကိုတိုင်းမိအားအလျှော့တင်းတွေကိုကျွမ်းကျင်နားလည်လာတယ်ဆိုရင် manual လည်းရိုက်လို့ရပါတယ်ပြီးရင်စောစောလိုပဲဒီ flag လေးရဲ့အပေါ်မှာကျွန်တော်လိုအပ်တဲ့ accessory တွေကိုကိုလိုအပ်တယ်လို့ပြောင်းလဲတက်ဆင်ပြီးတော့အသုံးပြုလို့ရိုက်လို့လည်းရပါတယ် EDDL ကိုရိုက်တဲ့အချိန်မှာမိအားကို short ဖို့တိုးဖို့လိုရင်စောစောကပြောခဲ့တဲ့ flag composition နဲ့အတူ short လုပ်လို့လည်းရပါတယ်ဒါမှမဟုတ်ဘူးကိုကပို့ပြီးတော့မိအားကိုကျွမ်းကျင်လာလို့ manual သုံးကျင်တဲ့အချိန်မှာတော့ကျွန်တော်တို့က manual setting နဲ့ပြောင်းလဲပြီးတော့လည်းကျွန်တော်တို့ရိုက်ကူးလို့ရပါတယ်နောက်တစ်ခုကတော့ဒီ flash setting ထဲမှာပဲကျွန်တော်တို့ဝင်ပြီးတော့ဒီ pop up flash လေးကိုပဲကျွန်တော်ကအဝေးထိန်းကျွန်တော်တို့ဒီကင်မရာကလက်ခံထားတဲ့ Nikon မှာဆိုရင် Nikon ကလက်ခံထားတဲ့စနစ် CLS system သုံးပြီးတော့သူ့ကိုပဲဒါကင်မရာတွေကနေပြီးတော့အဲ့ဒီ wireless ဖြစ်နေတဲ့မီးကို control ပေးဖို့အတွက်လည်းသုံးလို့ရပါတယ်အဲ့ဒီတော့ကိုယ့်ရဲ့ကင်မရာမှာပါတဲ့ built-in flash လေးကိုကျွန်တော်တို့စောစောကပြောတဲ့ခလုတ်တွေကိုရှာပြီးတော့စမ်းသပ်အသုံးပြုကြည့်ပါအသေးစိတ်ပို့ပြီးတော့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ကင်မရာ user book တွေကိုဖတ်ပါအဲ့ဒီ user book တွေကိုယ့်စီမလက်ထဲမှာပဲတခုရှာမတွေ့တော့ဘူးမရှိတော့ဘူးဆိုရင်ကျွန်တော်တို့ကYouTube ထဲမှာဝင်ပြီးတော့ကိုကင်မရာ model ရဲ့ built-in flash setting တွေကိုဝင်ပြီးလေ့လာလို့ရပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ flash ကလေးဟာလည်းပဲလိုအပ်လာရင်အကျိုးရှိအသုံးချလို့ရတဲ့ flash တစ်ခုအဖြစ်နဲ့ကျွန်တော်တို့အသုံးပြုလို့ရတဲ့ flash တစ်ခုဖြစ်သွားပါမယ်အဲ့တော့ကျွန်တော်တို့ flash built-in flash ကိုအသုံးပြုတတ်အောင်လဲကျွန်တော်တို့အသေးစိတ်လေ့လာထားပါလို့ကြံပေးချင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်